ဆောင်ရန်ဝဲလာပြန်သွားမောင်နှံကဲ့တူမှာဘာသာဤကျွေးချစ်တဲ့ဟိုတီကငွေလိုက်လာသည်ဘွားဘွားပြန်တဲ့ခွဲချီမွားရေပြင်ကလာမရေရင်စီကခရီးခရီးဝဲမလို့လာရွာကိုလွန်းနေပြီရှင်။အော်မှမို့ဟုတ်ပါတယ်။ကျွန်တော်အဖကိုလည်းလွန်းတယ်။ပြီးတော့ကျွန်တော်မွေးမြေကားကိုလည်းလွန်းတယ်မှာ။ကျင်းဆိုလဲကိုသိန်းနံကအဟုတ်ကြီးပဲ။ဒါနဲ့ကျမတို့ရန်ကုန်ကိုလိုက်လာရတာမပြောဘူးလားယင်။မကြခင်တင်းမောရန်ကုန်ကိုရောက်တော့မှာပါ။မမို့အဲ့ဒါလုံနာတယ်။လာပါဖေခေါ်နေလာပြီ။မမို့ကဒီတော့သားကိုဘာလို့ဖဲလုပ်ပြီးစကားပြောနေရလဲ။ဖေမရခိုင်းလို့ခေါ်လာလားသိရလား။အိုးဆိုးဆိုးကလည်းဒီလိုမပြောပါနဲ့ကွယ်။သူ့ခမရတို့ကိုအားကိုပြီးလိုက်လာရတာမဟုတ်လားဟဲ့သမီးတို့ပြင်းညက်စင်းညက်လေတင်းမောဆိုင်တော့မယ်